ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြီးပေါ်တွင်28ရက်17လ60ခုနှစ်၌ဟောကြားဆုံးမတော်မူသောတရားမှကြောက်သူနှင့်မကြောက်သောသူတရားတော်ဓမ္မရေတရားမှာကိုကြောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်လို့မကြောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်လို့ဆိုတာမမျိုးမှတ်ရမယ်။တရားမှာကိုကြောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်။မကြောက်တဲ့ပုဂ္ဂိုလ်လည်းရှိနော်။မှန်ပါဗျာ။အဲ့တော့ဘုန်းကြီးတို့ဓမ္မတွေကတပည့်တော်များဖြင့်ဘုရားအကြိုက်ဆုံးပြောရမှာဖြင့်တရားမှာခန္ဓာကိုယ်ကြီးရထားလို့သိမယ်ဆိုတော့ဖြင့်မချွတ်တန်းသိပါရဲ့။သောတော်လည်းမကြောက်ခွင်းနဲ့သိကြပါရဲ့လို့ဆိုရဲရေးဟာလူတိုင်းတောင့်တာတဲ့ရေးလို့မှတ်ရမှာပဲမှန်ပါဗျာအဲဒီကဲလူတိုင်းတောင့်တာတဲ့ရေးကိုဒကာဓမ္မတို့ဘုန်းကြီးတွေပြုံးတယ်မဲ့တယ်နှစ်ပါးကိုရှင်းပြပါမယ်မှန်ပါဗျာပြုံးတယ်မဲ့တယ်နှစ်ပါးကိုရှင်းပြီးပြလို့ရှိရင်ဖြင့်ဘုန်းကြီးဒကာဓမ္မတွေဩပြုံးတယ်ရလို့ရှိရင်ဖြင့်အမှန်ဗုဒ္ဓံလည်းလုပ်ပါပဲမဲ့တရားလို့ရှင်းဖြင့်ကမ္မနမိတ်တွေကထင်းလို့သိုးရတဲ့ဖြစ်ကြီးကိုကိုယ်ကိုယ်တိုင်မြင်ပြီးနေရလို့အလွန်ကြောက်စရာကောင်းတဲ့သေခြင်းမျိုးပါလားဆိုတော့ပေါ်လာပါလိမ့်မယ်။မှန်ပါဗျာ။ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေခန္ဓာကြီးရထားတာကတော့တရားသွားနေတယ်ဆိုတော့သိကြပါရဲ့။မှန်ပါဗျာ။သို့တော်လည်းပြုံးတယ်မဲ့တယ်တို့တွင်ဘယ်အကျိုက်သရုံးလို့မေးလို့ရှင်တပွဲလုံးပဲပြုံးတယ်ကြိုက်ပါရဲ့ဗျာ။လူတိုင်းပဲဖြေကြပါဘုရားဘာကြိုက်ကြလဲသုံးနေကြပါဘုရားပြုံးပေကြိုက်ကြတယ်ဆိုတော့ဇာတော့သင်ရှားပါမှန်ပါဘုရားအဲ့တော့ဝတ္တကာရဘုံနာကမေးတယ်တဲ့ဇာနုသောဏိဘုံနာကလည်းမေးတယ်ရှင်ဘုရားလောကကြီးသေးရမှာမကြောက်တဲ့ပုဂ္ဂိုလ်တော့ရှိမထင်ပါဘူးဆိုတော့ဘုရားသခင်ကိုရမင်းကြီးကဟာဘုံနာတရားမှာကြောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်ကွာမကြောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်လို့ဘုရားကနှမျိုးနှစ်စားထားပြီးဒီကလာဖြေကြတာဧကံရှိတကယ်ရှိဖြစ်ပြီးဒီကလာနေသောကြောင့်ဘုန်းကြီးတို့ဒီကဓမ္မတွေဆရာကောင်းလားပြလို့ရှိရင်ဖြင့်ပြုံးတယ်ဘဝနဲ့ပဲသုတေသိကြလို့ရှိရင်ဖြင့်လမ်းဆုံးမှာဖြင့်အကောင်းဆုံးပဲလို့ဒီကသစ်တို့ဒီကကျော်တို့ဥလာဘူးတို့ဆုံးမြတ်ချက်ချရမှာပါပါဒါကြောင့်ဒီလမ်းနဲ့ဒီစကံမလွဲရမ်းသွားရမှာဖြင်းရတော့လေအကောင်းသွားဆိုးသွားဆိုတာနှထာနာရှိပြီးဒီကလာနေတော့ကြောင့်ပြုံးပေဖြစ်ပဲတပည့်ရတို့တပွဲလုံးပဲကြိုက်ပါတော့တယ်ဆိုတာကိုဖြင်းဒကာဓမ္မတို့လူတိုင်းနှစ်သက်တဲ့အလုံးဆန္ဒရှိတဲ့အလုံးပြင်းပြတဲ့အလုံးအကြိုက်ဆုံးအလုံးဆိုတာဥလာကိုညင်းဖို့လူသေးလို့ပါပါဗျာအဲ့ဒါကြောင့်ဒီနည်းကိုပဲပြန်ပြီးဒီကလာပြပါမယ်လို့ဆိုလို့ရှိရင်ဖြင့်ဝိပဿနာမလုပ်သေးတဲ့ပုဂ္ဂိုလ်များအတွက်မှာဖြင့်များသောအားဖြင့်မဲ့တွေပဲများကြတယ်နော်မှန်ပါဗျာဝိပဿနာလုပ်လို့ပြီးတဲ့ပုဂ္ဂိုလ်များကြတော့ပြုံးတွေပဲဖြစ်ပါတယ်မှန်ပါဗျာဝိပဿနာမလုပ်သေးတဲ့ပုဂ္ဂိုလ်များမှာမဲ့တွေပါဗျာဝိပဿနာလုပ်ထားပြီးတဲ့ပုဂ္ဂိုလ်များပြုံးတွေပါဗျာအဲဒါကြောင့်ဩတို့ဆရာဘုန်းကြီးတွေတို့ပြုံးနေဖြစ်ကိုကယ်တင်နေတဲ့ဥစ္စာတွေဝိပဿနာတိုက်တွန်းမှုဆိုတာသမဉ္ဇစေနာနဲ့တိုက်တွန်းတယ်လို့ဒီလိုမယူပဲနဲ့ပြုံးတယ်ဖြစ်ကြိုက်ရှာလွန်းလို့ပါလားမှန်ပါဗျာဓမ္မတွေဝိပဿနာကြိုးစားလုပ်ကြပါဆိုတာဘယ်ဖြစ်ကိုခင်ဗျားတို့ဆရာဘုန်းကြီးအလိုရှိတယ်ဆိုတာပေါ်ရောပေါ့ဗျာပေါ်ပါပါဗျာဘာလို့ရှိပါလဲပြုံးပေကိုလူရှိတယ်ဆိုတာဒကာဓမ္မတွေရှင်းရှင်းလင်းမှတ်ထားတော့ပြုံးပေဆိုတာမြေဝကယခုသေးတာကိုယ်ခန္ဓာကြီးယခုသေးတာမြင်နေလို့ရှင်နောက်သေးတာကြောက်သေးရဲ့ဘုရားထုံးကြမယ်ဆိုပြီးကလာဒီခန္ဓာကြီးဆွံ့ရလို့ရှင်းပြအသေးကောင်းဆွံ့ရတာဖြစ်လေတော့ကြောင့်မသေးရကိုတို့ဒီကားလို့ဆိုလို့ရှင်းရှင်းရောက်ရမှာပဲဆိုတော့ဝိပဿနာရှုထားတဲ့ပုဂ္ဂိုလ်များကတော့အသေးမြင်ပြီးသားဖြစ်နေသောကြောင့်
အသေးနဲ့ခွဲရမှာမသေးနဲ့တွဲရမှာဆိုတာကရှင်းနေပြီသားဖြစ်မှန်ပါဗျာအသေးနဲ့ခွဲပြီးမသေးတာနဲ့တွဲရမှာမှန်ပါဗျာဆိုတော့သူအတွက်မှာသေကံนี่ပြုံးနိုင်မလားမပြုံးနိုင်ဘူးလားဆိုတာတရားတော်လုံးကပဲစဉ်းစားကထုတ်လိုက်လို့ရှိရင်ပြုံးပြီပဲဒီပုဂ္ဂိုလ်ရောက်တဲ့နေဗျာဆိုတာဒကာဓမ္မတွေသုံးပြည့်ချက်မှန်ပါဗျာမသေးခင်ကအသေးသေးခဏခဏသေးတဲ့ဝိပဿနာဉာဏ်နဲ့ခဏခဏခန္ဓာသေးနေတာသိနေတော့သေရတ္တချင်းနဲ့အတူတူနေရတာကိုရှင်းနေတော့ဝိပဿနာလမ်းဆုံးဉာဏ်ဉာဏ်ထည့်အောင်လမ်းဆုံးပုဂ္ဂိုလ်များကြလာတဲ့အခါကျအသေးနဲ့ခွဲရမှာကိုမပြုံးမွေဘူးလားပြုံးပါဘုရားအသေးနဲ့ခွဲရရင်လေပြုံးမှာပဲဆိုတာအလုံးတောင်းဝင်ယူကြဘုရားဝိပဿနာလို့လုံးမထားတဲ့ပုဂ္ဂိုလ်များကြလာတဲ့အခါကျတော့အသေးကလည်းငကောကကိုယ်ခန္ဓာကြီးခဏခဏသေးနေတဲ့ဖြစ်ပြမှုကြီးကိုလည်းမမြင်ဘူးတော့တခါကျွေးဘူးမှပဲအသေးဒီခန္ဓာကြီးစွန့်ရတော့မယ်မခွဲကျင်တဲ့ခန္ဓာကြီးနဲ့ခွဲရတော့မယ်မခွဲကျင်တဲ့သားတွေသမီးတွေနဲ့ခွဲရတော့မယ်မခွဲကျင်တဲ့ပစ္စည်းတွေနဲ့ခွဲရတော့မယ်ဆိုတော့ခန္ဓာခင်တွေကဓမြုပ်ပစ္စည်းခင်တွေကဓမြုပ်သားရသမီးတွေအတွက်ခင်တရကဓမျိုးဖြစ်နေတဲ့ဝိပဿနာမလုပ်ဘူးတဲ့ပုဂ္ဂိုလ်များကြတော့အခွဲကြီးခွဲရတော့မှာပဲမြည်သူမှမတတ်နိုင်ကြတော့ဘူးလားသူဖြင့်ကိုယ်ယုံနေပါဖို့ဆိုပြီးသူမဲ့ပြီးသေးတယ်ဘုရားဓမ္မကဝိပဿနာမရှိတဲ့ပုဂ္ဂိုလ်ကဘယ်လိုသေးပါလဲဝိပဿနာရှိပြီးသားပုဂ္ဂိုလ်ကတော့ပြုံးပြီးတဲ့ကာလငကောအသေးတွေမြင်ရတော့အသေးနဲ့ခွဲရမှာဖြစ်နေတော့အသေးကြီးနဲ့မနေခြင်းမသေးရတာမြင်ပြီးကြတာနေတဲ့ပုဂ္ဂိုလ်များကတော့ဒကာဓမ္မတို့ဝတ်ကျွတ်ဖာနောပြုံးမယ်အဲ့ဒါကြောင့်ဝိပဿနာအလုတ်သေးသာလျင်ဘုန်းကြီးဒကာဓမ္မတွေကိုပြုံးတယ်ဖြစ်နေခြေစပြုနေပါလေဒါကြောင့်ဒကာသစ်တို့ကိုတိုက်တွန်းရဒကာကျော်တို့ဦးလာဘူးတို့တိုက်တွန်းရတယ်ခင်ဗျားတို့တွေ့ရမယ်လမ်းကနော်အလုံးလက်မဲ့နဲ့သေသွားရင်ဖြင့်မဲ့သေးကြီးနဲ့သွားလို့ရှိရင်မဲ့တယ်ဆိုတာဒေါသပေါ့ဗျာဒေါသနဲ့သေတော့ငရဲသွားရလိမ့်မယ်လောဘနဲ့သေတော့ပြိတ္တာသွားရလိမ့်မယ်မောဟနဲ့သေတော့တလိ့ဆံမုံသွားရလိမ့်မယ်လို့များသောအားဖြင့်ဒီတိုင်းရှိနေတယ်ဒါကြောင့်ဒကာဓမ္မတွေဝိပဿနာရှုခိုင်းတာဒကာဓမ္မတွေဘယ်ကျိုးငါလဲဆိုတော့ဆိုသိကြတော့မှာဩတို့ဆရာဘုန်းကြီးတွေတို့ပြုံးပေဖြစ်နေသေးသေးကျင်တာကိုသေးသေးတောင်စောင့်ရှောက်ပါကလားဆိုတာတကယ်ကျွဲလို့ပေါ်လာပေါ်လာကြဘူးလားအေးဒါတွေသိရတော့မှဩကျေးဇူးတော်ဆုံးကုန်းသောအနန္တဆရာဘုရားလည်းပေါ်လာဘုရားခင်ကိုယ်တော်ကြီးဟောတဲ့တရားတွေလည်းပေါ်လာဆရာသမားကြီးအာသရိယကုန်းတော်အနန္တဆိုတာတွေလည်းအလုံးစုံကုန်ပေါ်လာကြီးပေါ်လာတော့မှအဲဒီကနေ့ပြုံးရလေးလေးဂုံတော်လေးပေါ်လေးလေးဆိုရသည်တကယ်တက်မလာဘူးအေးဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေဒီတရားမလန်းကိုမလွဲတော့သွားရပဲဖြင်းညာတော့လဲပြုံးတယ်မဲ့တယ်နှစ်ခုရှိသေးတယ်ကိုဆိုတကားဘုန်းကပြောခဲ့တဲ့ဇန်သူကောင်းလေးတို့မေးတဲ့အမေးတွေထောက်ကြည့်တော့မှဩဝိပဿနာမလုပ်ရင်မဲ့သေးပါလားဝိပဿနာလုပ်ရင်အဲ့တော့ဒီလမ်းကလည်းမလွတ်တန်းပွားရမှာဖြစ်နေတော့ဒကာဓမ္မတို့ပြုံးရတာအကောင်းဆုံးပါပဲမှန်ပါဗျာဘုရားဘုရားအကောင်းဆုံးပြုံးရတာအကောင်းဆုံးပဲဆိုတော့လေစောစောစီစီကပြုံးတော့တဲ့အလုပ်လုပ်ထားမှပြုံးပေကဖြစ်မှာမှန်ပါဗျာဒါကြောင့်ဥပဒနာသေးပဲချိန်မှဒကာဓမ္မတွေနှောင့်နှေးပြီးဒီကလာမနေဘဲနဲ့ဒီလုပ်ဟာအမြဲလုပ်ရမယ်အလုံးပကြောင့်လုံးလို့မေးတဲ့ခါကျတော့ပြုံးပေကိုကိုယ်လိုရှိလို့လုံးနေရတယ်ကိုယ်ကျိုးပါလားဆိုတော့ပေါ်မလားပေါ်ပါပါဘုရားကောင်းပြီဒါဖြင့်ဒကာဓမ္မတို့ပြုံးနေတဲ့သိခြင်းလို့ရှိရင်ဘာလို့ရမှာလဲလောက်ရနော်ဝိပဿနာလောက်ရတယ်မယ်ဒကာဓမ္မတို့ဝိပဿနာဆိုတာဝိသေသေနာပတ္တိတိဝိပဿနာဆိုတဲ့အတိုင်းခန္ဓာကိုယ်ထဲမှာမိမိတို့ယုံနံဓမ္မတွေခဏခဏပြောင်းလဲသေဘွဲဝင်နေတာမြင်ကြည့်ရတယ်မှန်ပါဗျာပြောင်းလဲသေဘွဲဝင်နေတာမြင်ကြည့်လိုက်တဲ့ခါကျတော့မှဒကာဓမ္မတွေဘုန်းကြီးကလည်းကရုဏာပူပူနဲ့
ဘယ်လိုကြည့်မှမြန်မာပါလိမ့်မလဲဆိုတော့မေးလုံးထုတ်ခြင်းတဲ့ပုဂ္ဂိုလ်တွေလည်းဒီတဲ့တပုံကြီးပါကြမှာပဲပါတဲ့ခါကြလို့ရှိရင်ဖြင့်တဲ့ရှင်းဥစွာဘယ်မှအာယုံမသွားပါနဲ့အသက်ကလေးမှန်မှန်ရှူတာပေါ့ဗျာအသက်ကလေးအဲလေးလေးပြင်းမဲ့ထွက်လာတယ်လည်းသိလိုက်လေးလေးပြန်ဝင်လာလည်းသိလိုက်ဒီကဲ့သို့သိရကမှဝိနည်းကရသလိုလိုဒီနည်းကနားသလိုလိုဟိုအလေးစားခြင်းသလိုလိုကုရိခြင်းငယ်ပဲသွားခြင်းသလိုလိုဒါလေးတွေကထူးထူးဆန်းဆန်းပေါ်မလားအဲရွှင်းဆိုင်ကြတဲ့ကဒါလေးကထူးပေါ်လာလို့ရှိရင်ဒါလေးကိုညံလဲလိုက်ရင်ဝိပဿနာပါပဲဒါလေးညံလဲလိုက်ရင်ဝိပဿနာပါဘုရားဩဝိပဿနာဆိုတာနားရဲဆိုနားရဲနေရာမှကြည့်လိုက်ကြည့်လိုက်ဒီနေ့ပြင်နေတဲ့နားရဲခန္ဓာကမရှိဘူးနားရဲခန္ဓာမရှိတော့နားရဲခန္ဓာမရှိတာအိဋ္ဌာဩဒါအိဋ္ဌာမှန်သိတာအမက်ကဖြစ်သွားအင်းရရဲဆိုရရဲနေရာကလိုက်လိုက်ပြီးတော့ရရဲနေရာညာနေနဲ့လှည့်လိုက်တဲ့ခါကျတော့ရရဲလည်းမရှိတော့မရှိတာအနေဆိုသိတာမကနဲ့သွားပါသဘောကျအင်းဒီထက်ကပဲကုရီသွားခြင်းနဲ့စိတ်ကလေးပေါ်လာတယ်အင်းဒီစိတ်ကလေးကိုပဲတခါကျတော့တခါတက်တော့လိုက်ရတယ်လိုက်ရတဲ့နေရာပဲနေတယ်သိတယ်လိုက်တဲ့စိတ်လာရင်ခုနကသွားခြင်းနဲ့စိတ်ကလေးရှိပါသိပါဘူး။အဲဒါမရှိတော့ဘာခေါ်ကြ။မရှိပါဘူး။အင်းသိတာဒီ။အဲမဂ္ဂဝိပဿနာသွားဖြစ်။မဂ္ဂဘာဖြစ်တော့ပါလဲ။မဂ္ဂဝိပဿနာသွားဖြစ်တော့တယ်ဆိုတာသဘောကျ။ဟောဒါပြန်ဝိပဿနာဆိုတာတခြားကအောင်းမဲ့နေတဲ့ဒုက္ခန္တာတွေကတမျိုးမျိုးပေါ်လာတာညံလိုက်ရုံပါပဲလားလို့မှတ်လိုက်တာ။ခန္ဓာရဲကတမျိုးမျိုးပေါ်လာတာကိုညာလိုက်ရပါဘူး။ညာလိုက်ရလို့ရှိရင်ဖြင့်ဘုရားဓမ္မတွေမှာဆိုင်ရင်လည်းဥပဒနာ၊သွားရင်လည်းဥပဒနာ၊စားရင်လည်းဥပဒနာဆိုတော့ဥပဒနာညာတွေကမျိုးမျိုးများလာတဲ့အခါကျတော့ခန္ဓာကြီးကတခါတိုင်းဘုရားကလည်းအသေးပြ၊ဒီနေရာကလည်းအသေးပြ။အင်းခန္ဓာကြီးကဘာလေးကြီးပြမယ်ခင်ဗျ။အသေးကြီးပြရအောင်ငโกသေးလေးထင်ရှားဘယ်လိုများထင်ရှားလားငโกသေးလေးထင်ရှားလားရတာလေရတဲ့ဝင်တဲ့ခန္ဓာသေးတာအင်းကုရိကျင်ငယ်သွားခြင်းနဲ့စိတ်ကလေးကုရိကျင်ငယ်သွားခြင်းနဲ့စိတ်ကလေးပြည့်စုံမှုပါကုရိကျင်ငယ်သွားတဲ့ပုဂ္ဂိုလ်တယောက်သေဘွဲပဲမဆုံးနိုင်ဘူးလားအဲ့ဒါလေးသိနေတော့ဩခဏခဏသေးတာမြင်ရတော့သေးတာဆိုတာတရားလားမှတ်တယ်ဒုက္ခတစ္စာပါလားတ attva ကိုညှာတယ်မဖက်အမြဲနှိမ့်ဆက်နေတဲ့ကိညာပုဂ္ဂိုလ်နှိမ့်ဆက်နေတဲ့ဒုက္ခတစ္စာတွေကခန္ဓာကိုယ်ထဲဟိုကပေါ်လိုက်ဒီကပေါ်လိုက်မလာဘူးလားမလာပါဘူးအဲ့ဒီကဲလို့လာတဲ့ခါကျလို့ရှင်ဒုက္ခကပြိဏထောဆိုတဲ့အတိုင်းဩအငိမ့်နေလို့အသက်ကလေးမမှန်ရှုခြင်းသာတောင်းမှအနိစ္စတွေကတကူလုံးမှယံပြီးတဲ့ကာလနေရာတိုင်းကအနိစ္စတွေပြနေတော့အသေးကောင်းကြီးရထားတာပါလားဘယ်လိုပေါ်လာပါလိမ့်အသေးကောင်ကြီးရတာပေါ်လာတဲ့ခါကျတော့ဒါလေးကြီးပဲဆရာသမားကဟောတော့နေတိုင်းလူလူတရားဓမ္မတွေကသက်ကလေးမှန်မှန်ရှင်းရင်းကြည့်လိုက်ကြည့်လိုက်ရင်မှတ်တတ်တဲ့ကြားကနေအသေးကောင်လေးကပေါ်လာ။အဲ့ဒီကတော့အသေးကောင်လေးကပေါ်တော့ဩဒီအသေးကောင်လေးဒီကလို့ဆိုလို့ရှိရင်တခြားမှရှိသလားအောင်းမယ်တယ်ဒီကန္နာကြီးအစားဆိုးနေသေးလို့လားမသေးတာပါလားရှိပိုင်းကတော့သေးရဲ့ဗျာသာဓုလေးနဲ့သက်ရှင်ရှင်နေရပါဘူးရှိပိုင်းကတော့သေးရပါဘူးဗာနဲ့သက်ရှင်တယ်ဒီသာဓုရလေးသေးတော့ဗျာတော့တကဗာနဲ့သက်ရှင်ရဗျာနောက်သာဓုရနဲ့သက်ရှင်နေရတယ်ဆိုတာတကတိတုဥလာဘုဒ္ဓတကကျွဲတို့သိထားတော့ဩငါတို့ဆူတောင်းလူဘဝမရသဘူးရထူတာလူဘဝအကောင်းလားမှတ်တယ်ခဏခဏအနှိမ့်ဆက်ခံပြီးသေးနေရတဲ့ဒုက္ခသစ္စာကြီးရထားတာပါလားလို့ဉာဏ်နေရင်ပြက်လာပါလိမ့်မယ်။မှန်ပါဗျာ။ဉာဏ်နေရင်ပြက်လာတဲ့အခါကျတော့ဒီဒုက္ခသစ္စာကြီးနဲ့ဘယ်တော့မှခွဲရပါမလဲ။ဒီဒုက္ခသစ္စာကြီးနဲ့ဘယ်တော့အိုးစားကွဲပါမလဲ။ဆိုတော့ဉာဏ်တွေကထက်မလာဘူး။မှန်ပါဗျာ။အဲထက်လာတဲ့အခါကျတော့ဒုက္ခသစ္စာတွေလည်းသိဉာဏ်ကလည်းအိုးစားခွဲခြင်းနဲ့ဉာဏ်ကလည်းပေါ်လာ။ဘောလာဒီနဲ့ပြင်တဲ့ခန္ဓာကိုယ်တစ်ခုလုံးမှာဒုက္ခစက်ကြီးရအကုန်ရပ်ပြီးပျောက်ထွက်သွားဒုက္ခစက်ကြီးရပ်ပြီးပျောက်ထွက်သွားတဲ့အခါကျတော့မသေးခင်ကပဲနောက်စားထိုးတဲ့စိတ်ကသိတကယ်သမှုရိမသေးခင်ကပဲစားထိုးတဲ့စိတ်ကသိ
ဩငါပြအသေးကောင်းနဲ့ဥစားကွဲပေါ့ဟဲ့မသေးတဲ့နေရာလဲဒီခန္ဓာမရှိတဲ့နေရာမသေးတာပါလားဆိုတဲ့နိဗ္ဗာန်အောင်ပြီတဲ့ညာချက်ချင်းဝင်လားနိဗ္ဗာန်အောင်ပြီတဲ့ညာနိဗ္ဗာန်အောင်ပြီတဲ့ညာချက်ချင်းဝင်လားပြီသေးတယ်ကပြောက်တော့ဩမသေးတဲ့နေရာလဲရှိသားဟုခန္ဓာမရှိတဲ့နေရာမသေးတာပဲခန္ဓာမရှိတဲ့နေရာအဲ့ဒီလိုသိပြီးဒီကလာဖြစ်ဖြစ်ဒီဆုံးအောင်လိုက်ပြီးဒုက္ခသစ္စာတွေဘာလားနှိမ့်ဆက်နေတာဘာလားဆိုတာတွေဆုံးအောင်လိုက်လိုက်တဲ့ခါကျတော့ဖြင်းမသေးရကိုကိုယ်တိုင်တွေ့ပါလေဘာကြောဘာတွေ့ပါလေမသေးရကိုကိုယ်တိုင်တွေ့တဲ့ခါကျတော့ဖြင်းအဲဒီပုဂ္ဂိုလ်ကဖြင်းမညာဘုညာရသွားပြီဆိုတာကိုကိုယ်တိုင်ဆုံးခဲ့ကြချလိုက်ပြီချလိုက်တဲ့ခါကျတော့အဲတက်တန်းကလည်းရှင်းလို့ခန္ဓာလန်းဆုံးကလည်းရောက်ရတော့မှအရှင်းနေရောက်အရှင်းနေပေါ်ပေါက်လာတဲ့ခါကျလို့ရှင်းမယ်ခန္ဓာကြီးအဲ့ရညောင်ဆောင်ရောင်းဆက်ပြီးခြေဝါးတွေလွတ်လွတ်ရတယ်ရှင်းရောက်လာတဲ့ခါကျတော့ဒီဒီကရမတွေကခန္ဓာပြန်ကြည့်လိုက်တာခန္ဓာပြန်ကြည့်လိုက်တော့ဝေဒနာရင်းနဲ့ဆိုတော့ပိုးပိုးထင်ရှားမလာဘူးထင်ရှားမလာဘူးဘောနီယာကအသေးပြလိုက်ဒီနီယာကအသေးပြလိုက်အင်းပြခြင်းတိုင်းပြကွာတော့မင်းနဲ့ဒီဒီကမဲမဲရှုနေမယ်ဆိုပြီးရှုပြီးတကလားကိုကိုကိုဆင်ញင်ပြီးတကလားဆင်ញင်ရမှတ်တယ်နဲ့ပဲငကူကခုလိုကြမ်းမှချမ်းသာခြင်းခါရှုထားတော့သေကနေတဲ့ဒီခန္ဓာကြီးကပျောက်သွားတယ်ပျောက်သွားတဲ့ခါကျတော့မှဩအသေးသေးကြီးမရှိဘူးဆိုပြီးဖြတ်ကနေနောက်သုတိစိတ်တွေကြားတဲ့ခါကျတော့အင်းအသေးသေးပျောက်ပြီးမသေးရကိုညာငှက်ရောက်မသေးရညာငါရောက်ပြီးဒီကရသွားတော့အင်းဒီကရမတွေမသေးခင်ကပဲပြုံးနေမသေးခင်ကပဲအသေးသေးဆုံးသွားတယ်ပြုံးဘူးအဲပြုံးပြီးဒီကရသေနေတဲ့ခန္ဓာမခင်ပြည့်ရှင်းမခင်သာသမိမခင်မဲနဲ့ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်သာပြုံးပြီဖြစ်နိုင်ပါတယ်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်သာဖြင့်ပြုံးပြီဖြစ်နိုင်ပါအားဘာမှအလေးထားလည်းမရှိအကျင့်ဝါသနာကလည်းမပါအိမ်မတော်နေပြီတော်နဲ့ချိန်ကုန်နေတဲ့ပုဂ္ဂိုလ်ရိသိကလည်းငါပြင်းစင်ကနဲ့သာဝတ်လင်ဝတ်တွေပြုတ်ပြီးကြတာအလကားနဲ့ချိန်ကျုံနေတဲ့ပုဂ္ဂိုလ်တွေကြတော့ဖြာဆိုဝေဒနာတွေကရောက်လို့မသေးရလံသွားရတော့မသေးရလံသွားရတော့မယ်ဆိုတဲ့ခါကြတော့အဲဒီလင်းစိတ်မချဒီသာသမီစိတ်မချဒီပစ္စည်းစိတ်မချဒီကံကားရင်းနဲ့ခွဲရမှဆိုရင်ဆိုတော့မဲ့လားမလာဘူးလားမလာပါဘူးအဲဒီကဲလို့မဲ့လာတဲ့အခါကျတော့မဲ့တာဘာကြောင့်တို့အလိုမကြလို့ပဲမလာပါဘူးအလိုမကြတာဘာပါလဲငုံတေကိုကောက်လိုက်တော့ဒေါသပဲအင်းဒီဒေါသသောနဲ့ပဲသူဒီနမိတ်တွေကလည်းထင်းလာတယ်ငရဲနမိတ်တွေကထင်းလာတာငရဲမိတွေကတော့ဟုံတောက်လာတယ်သူကိုယ်ရင်းမြင်ရငရဲဥစ္စာတွေကဘောဘောဆူလာတယ်သူကိုယ်ရင်းမြင်ရတော့ဒဂရမလို့ဘုရူတားလို့ဘုရူစီလို့ရသေးဘူးဖြားဆိုသုရိစိတ်ကြပြီအဲ့ဒီတည်းဟိုအဲ့ဒီမီလီယံနဲ့သွားပြီးငရဲကောင်ဒီဥပပရိသေဖြစ်နေသွားတည်ရတယ်သွားပြီးတည်ရလိုက်တဲ့ခါကျတော့မှတဲ့ဒဂရမလို့သေလုံးကမဲ့သေးလို့ဟိုကြတဲ့ခါအော်ခံရတဲ့အိဗယ်မရောက်ဘူးဒါကြောင့်ဝိပဿနာမှတပါဒဂရမလို့အာကိုရအစ်မဉ္ဇဉ်ကျေစုပြုတဲ့တရားစစ်ကဧကံသူသာရင်ရှိပြီးဒီကလာနေတဲ့အတွက်ငါတို့အသေးကောင်းမှုတကယ်တမ်းကြိုက်လို့ပြုံးတွေကိုခင်မက်ပါမှုသာခုကစောစောစီစီကအသေးမြောင်လှုပ်ထားပါခုကစောစောစီစီကဘာလှုပ်ထားမလဲအသေးဆိုတော့ရားလာရားလာလေးပြောက်သွားရင်ဝေဒနာခန္ဓာသေးတာပဲနာရနာရလေးပျက်စီးသွားရင်နော်ဝေနခန္ဓာသေးတာဆိုတော့ခန္ဓာကိုယ်ဝေနခန္ဓာကိုအင်းတကအဲဆောရှင်တို့ရှိကြပေါ်လာတာလေးရှိမရှိကြည့်လိုက်တော့ရှိသေးရဲ့မရှိတော့ဝိညာဏခန္ဓာသေးတယ်နော်အဲ့ဒီကဲတော့ခန္ဓာကိုယ်ထဲမှာဝိပဿနာရှုဆိုတာဘာရောလို့မေးလို့ရှင်းဖြင့်ရှေ့အသေးကိုနောက်အနေကရှိတယ်လို့မှတ်လိုက်ရှင်းရှေ့အသေးကိုနောက်အနေဆိုတာကအစားထိုးတဲ့နောက်စိတ်ကရှိတယ်ဘောပါကြီးအဲ့ဒီကဲဆိုဒဂရမတွေမှာနှလုံးသွင်းမှများပြီဆိုလို့ရှိရင်ကြာတော့ခန္ဓာကိုယ်တစ်ခုလုံးကနေပြီးဖြတ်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 နေငါသေးနေတယ်ငါသေးနေတယ်ငါသေးနေတယ်ဆိုတော့ तू ကခေါ်ပြုံးပြောဘူးလားပြောပါဘူးအဲ့ဒါလေးကိုဒဂရမတွေသတိပေးလိုက်တယ်က
ိုယ်တိုင်နေရာမကြည့်စမ်းပါဘယ်လိုသတိပေးပါလဲကိုယ်တိုင်နေရာမကြည့်စမ်းပါအဲကိုယ်တိုင်နေရာမကြည့်လိုက်စမ်းပါဆိုတာဘာကိုကြည့်ရမှာတော့မမေးနဲ့တော့ကိုယ်သေးကိုယ်ကိုယ်တိုင်နေရာမကြည့်လိုက်စမ်းပါတခါကျော်ပါကြည့်ရကိုယ်သေးကိုယ်ကိုယ်တိုင်နေရာမကြည့်လိုက်တဲ့ခါကျတော့တရားတော်မတွေခဏခဏတော့သတိပေးပါတော့သံဒိဋ္ဌိကောဟေပါတယ်သံဃိတိကောသမ္မံပတိတာဘောသံဃိတိကောကိုယ်တိုင်မြင်ရမယ်သမ္မံပတိတာဘောကိုယ်တိုင်ရှိရမယ်ဆိုတဲ့အတိုင်းဘုရားကမင်းတို့ကအာမထုတ်ရင်မမြင်ရဘူးကွမင်းတို့ကအာထုတ်လိုက်လို့ရှိရင်ကိုယ်တိုင်မြင်ပါလိမ့်မယ်လို့ဆိုတာပြောဘူးလားအဲ့ဒါကြောင့်ဒီသံဃိတိကောကိုလည်းတခါကျွယ်တော့ကြည့်မှာပဲမြင်မှာပဲသဘောကြ။ဒါပြန်ဒကာရမတို့ဟောတာကခန္ဓာ၅ပါးလို့ရှင်းပိုင်းကပန့်လိုက်တာဟုတ်ဗျာ။ဒီကခန္ဓာ၅ပါးမှပြိတ္တကလာထားတာဒီကနေပြီဆရာဘုန်းကြီးကသင်ထားတာခင်ဗျားတို့သံဒိဋ္ဌိကောဆိုတာကိုယ်ရဲ့မြောင်ကြည့်သံဒိဋ္ဌိကောဆိုတာကိုယ်ရဲ့မြောင်ကြည့်ပါဆိုတော့ဟောဒီမဂ်ငါးပါးခင်ဗျားတို့ကြည့်ရင်ခင်ဗျားတို့ဝင်တဲ့မဂ်ငါးပါးရောက်ခင်ဗျားတို့ကြည့်ရင်မဂ်ငါးပါးနဲ့ကြည့်မှာမသိပြန်လဲကြည့်လို့မတကားသိရမှမရဘူးဒီထဲမှာမှာသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါမသမာသတိသမာသမာဓိဆိုတဲ့မဂ်ငါးပါးကရောက်ကိုယ်တိုင်ကြည့်တဲ့ပုဂ္ဂိုလ်မှာမဂ်ငါးနဲ့ကြည့်တာသာဖတ်ပြီတော့ဩဒါဖြင့်မဲ့ဟာဒကာဓမ္မတို့ရောက်ဖို့ဆူတောင်းရတာလားအကြည့်ကောင်းဖို့အရေးကြီးတာလားဩဒါဖြင့်မဲ့ဆိုတာဒကာဓမ္မတို့ကိုယ်သေးတာကိုဟောဒီကခန္ဓာငါးပါးတဲ့ကထိုင်ရင်မှတ်တယ်နဲ့ရှင်ရှင်နဲ့ရလာတယ်ရလာတဲ့ဝေဒနာလေးကိုကြည့်လိုက်ကြည့်လိုက်တဲ့အခါကျတော့မဂ်ငါးပါးနဲ့ကြည့်တော့မမြင်လားမမြင်တော့ဝေဒနာခန္ဓာသည်သေသွားတယ်ဆုံးသွားတယ်ကုန်သွားတယ်ဆိုတဲ့အိဗယ်မရလားရတဲ့အခါကျတော့ချင်းဒီခန္ဓာကြီးလဲမပေါ့လားခန္ဓာကြီးပြောင်းလဲသွားတယ်ပြောင်းလဲသွားတဲ့အခါကျတော့ပြောင်းလဲတာအနိစ္စအဲပြောင်းလဲတာသိတာမဂ္ဂဝိပဿနာဒီတိုင်းမနေဘူးအဲ့ဒီကဲလို့သိတဲ့ခါကျတော့တန်တိရှိကောကိုယ်တိုင်မြင်ပြီတကသိရဟောဒီမဂ္ဂနာဘကဟောဒီကိုယ်ခန္ဓာကြီးပြောင်းလဲနေတာကိုဘယ်နဲ့တုံးတကယ်တန်တိရှိကောသဘောကျကိုယ်တိုင်နေတဲ့တန်တိရှိကောသဘောကျအဲ့ဒါအိမ်ကြလာတဲ့ခါကျတော့ဆရာဘုန်းကြီးမှာတဲ့အတိုင်းထိုင်ပြီးမမလေးရှူမမလေးဆိုင်ဘုနေရရာဂရုဒိနေရနာဂရုဘုနေရကအောက်ဂရုဘုနေရကပဲထူးထူးခြားခြားလေးစိတ်ကလေးပေါ်လာသလိုမမျောလင်းမင်းနဲ့အင်းတွေးစိတ်ကလေးပေါ်လာသလိုပေါ်လာတာတွေကသံဃိတွေကောနဲ့ကိုယ်တိုင်လိုက်ကိုယ်တိုင်လိုက်တဲ့ခါကျတော့ဖြင်းတဲ့ဒီဥစ္စာခန္ဓာကြီးကပဲဖြစ်မှုပြတ်မှုမှာတပါဘာမှမပြောက်ကျုပ်ကပေါ်ပါလေပြက်ပါလေပေါ်ပါလေပြက်ပါလေပေါ်ပါလေပြက်ပါလေလို့ခန္ဓာကပြောပဲပြောပါဘူးကျုပ်ကမွေးလဲမွေးပါလေသေလဲသေပါလေမွေးလဲမွေးပါလေသေလဲသေပါလေလို့ဘုရားပြောတယ်ခန္ဓာကပြောတာကိုနော်တန်တိတိကောဆိုတဲ့ခန္ဓာကပြောတာကိုတဲ့ဉာဏ်ကကြည့်ပေးပါခန္ဓာကပြောတာကိုဉာဏ်ကကြည့်ပေးစမ်းပါဒကာရမတို့ပိဿံလည်းမကုန်ပါဘူးမွေးလည်းမကုန်ကြီးလည်းမကုန်ပါဘူးခန္ဓာကပြောတာကဉာဏ်ကရှိပြီပါဉာဏ်ကရှိပြီတော့ကိုယ်တိုင်မမြင်ရဘူးလားဒါသေးသူများသေးကိုမြင်တာလားကိုယ်သေးကိုမြင်တာဩဒါဖြင့်တို့ဆူတောင်းလို့ရထားတဲ့ခန္ဓာကိုယ်ကြီးဟာဘယ်လိုသဘောရှိပါလိမ့်မလဲလို့ကိုယ်ပိုင်ညာနဲ့ကိုယ်တိုင်တွေးလိုက်တဲ့ခါကြတော့မှဩတို့ဆူတောင်းပြည့်ထားတဲ့ခန္ဓာကိုယ်ကြီးကအနိစ္စရဲ့ခန္ဓာကိုယ်ကြီးရထားတာကိုမပေါ်လာဘူးလားဘယ်လိုပေါ်လာပါလဲနိစ္စခန္ဓာကိုယ်ကြီးရထားတယ်လို့မသိပေဘူးဒါပြန်အနိစ္စကခန္ဓာကိုယ်သဘောကျအဲသိတာကမယ်အနိစ္စကသိတာကအဲသိတာကဥပါဒနာမဲ့ဖြစ်နေတော့ခန္ဓာကိုယ်နဲ့အသိမဲ့နဲ့တွဲပစ်လိုက်ပြောပြလိုက်တော့ဒါသူများပြောလို့မြင်လာလားတဲ့ကိုညာနဲ့ကိုမြင်လာတာမင်းတော့ဖြင့်တန်ဒိဋ္ဌိကောကြိုက်ပြီဘယ်လိုကြိုက်ပါလဲတန်ဒိဋ္ဌိကောကိုယ်ရင်မြင်ပြီဗျာသ
ဘောကြ။အင်းဒါရင်ဘုန်းကြီးတို့ဓမ္မတွေကိုယ်သေးသူများပြောလို့သိရတယ်။နင်သေးတော့မှပဲပြောတာကရှင်နှုံးပြောတယ်။သူသိတာဟုတ်ပါဘူး။မှန်ပါဘူး။ဘောကြ။ဒါရင်ကိုယ်သေးကိုမြင်အောင်ပဲလို့ကြည့်ကြမလဲလို့ဆိုတော့မှဝေဒနာလေးတွေဖြစ်ပုံပြတ်ပုံခန္ဓာရဲ့ကြည့်လိုက်။စိတ်ကလေးတွေဖြစ်ပုံပြတ်ပုံရုပ်ကလေးတွေကြောင်းလဲပုံအဲ့ဒါဘာတွေဘာလဲကြာသိကိုယ်သိကိုမြင်ကြတယ်သူများပြောလားသံသေးတိကောလားသံသေးတိကောတယ်ကိုယ်တိုင်းမြင်တာဒါဖြင့်ဒကာရမတို့ဒါကြီးကကိုယ်သိကိုမြင်နေတဲ့ခိုက်တံမှာငါခန္ဓာပဲဆိုတဲ့ဒိဋ္ဌိလာသေးရဲ့ငါခန္ဓာမို့ငါဆွဲဆွဲလာလာခင်ရမယ်ဆိုတဲ့ဥပါဒံကိုငါခန္ဓာမို့ငါဒီကားလို့ရှင်ပြုရယူရပါပဲဆိုတဲ့ကံဒီကိုဟောဒါဖြင့်ဒကာရမတို့သဏ္ဍိတိကောဆိုတဲ့ကိုယ်တိုင်မြင်လိုက်တာနဲ့အကလိကောဆိုတဲ့တဏှာဥပါဒံကံဒီချုပ်ဒိဋ္ဌိဒိဋ္ဌုပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေချုပ်သွားပြီ။ဒါပြန်အပေကောမဲ့တရားတွေချုပ်သွား။အင်းဒီကဟောဒီတရားတွေကတန်လေးတွေကဖြစ်တာနဲ့ဟောဒီအပေကောမဲ့တရားတွေမလာဘဲနဲ့ချုပ်သွားတာကအကာလီကော။သဘောကျ။အင်းမိမိအသေးကောမိမိမြင်တဲ့ဉာဏ်လေးကတန်ဒိဋ္ဌိကော။သူ့လာလိုက်တဲ့တွေ့တဏှာဥပါဒံကံတွေချုပ်သွားတာကဘာဆိုကြမလဲ။ဩဒါဖြင့်တို့ဟာသံသေးတိကောအလုံးမှာမလုံလို့ရှင်အကာလီကောဆိုတဲ့အပေသွားရောက်နေမချုပ်ဘူးသံသေးတိကောလည်းကိုယ်ရင်လောက်လိုက်ပါရောအကာလီကောဆိုတဲ့တဏှာဥပါဒံကံဒီရဲ့ဘယ်နဲ့နေဟုတ်ပါဘူးဩတစ်ချက်ခုတ်တာနဲ့နှစ်ချက်ပြရပါလားဆိုတာဘောလားဘောလားရဘူးအဲ့ဒါကြောင့်ဒကာဓမ္မတို့အပေလေးပါးကိုလွတ်ရပါလို့ဆိုလို့မလွတ်နိုင်ပါဘူးပန္နိတိကောလို့ရင်အကာလီကောဆိုတဲ့အခါပိုင်းအပယ်လေးပါလွတ်တဲ့အပယ်လေးပါယောက်ျောင်းနေကုန်ချုပ်ပါမှန်ပါပါဘုရားတပည့်ကြအပယ်လေးပါယောက်ျောင်းနေကုန်ချုပ်ပါဘယ်နဲ့ကြောင့်ဒကာသေးချုပ်ရပါလိမ့်မလဲဒကာကျွဲချုပ်ရပါလိမ့်မလဲလို့မေးလို့ရှိရင်ဘယ်နဲ့ဖြေကြပါဘုရားပေါ်တယ်ဖို့တံပါလားမှန်ပါဒကာဓမ္မတို့တယ်ဖို့တံပါလားမှန်ပါပါပန္နိတိကောတလုံးနဲ့လုံးလိုက်တယ်နဲ့အကာလီကောဆိုတာကြီးရဒကာရဲအခါမလဲကျုပ်ပိတ်ချလိုက်တယ်ဆိုတာပေါ်လာပါဘုရား။ဒါကြွေသိဖို့တံပါ။တန်သေးကြီးကိုဒီဝိပဿနာလုပ်။အကာလိကောဆိုတာဝိပဿနာကြီးအကျိုးပေးလိုက်တယ်။တန်သေးကြီးကိုဆိုတာအကာလိကောဆိုတာလုံးလို့အကျိုးပေးလိုက်တယ်။ဒါကြတဲ့အခါဆန်းသေးလားလို့မေးလိုက်တယ်။အခုရှုပ်အခုအကျိုးပေးတာပဲ။သဘောကျလား။အခုရှိတော့အခုကျိုးပေးတာပဲဆိုတာသိကြပါလားအဲ့တော့ဖြည်းဖြည်းမှလုပ်ဝမယ်ဝိပဿနာတို့တော့ပြင်ဆရာဘုန်းကြီးကတော့တိုက်တွန်းတာပဲတို့တော့ဖြည်းဖြည်းမှပဲအခုစာရေးတော့ရေးနေဆိုင်ရေးကတော့မလုံးလောက်သေးတော့ချွတ်ချွတ်လွတ်လွတ်မလုံးနိုင်သေးဘူးလေတနေ့တော့လုံးမှာပဲဆင်းနေအခုကျိုးပေးတာကို तू မလိုခြင်းလို့ဘယ်နဲ့လဲဘုရားဗျာဒါပြန်ဆယ်ရောင်းတဲ့လူများကိုကိုယ်တိုင်စာကြည့်ပါလက်ငင်းရောင်းမြင်သလားကျွေးရောင်းမြင်သလားဆိုရင်ဒကာကျွေးဘယ်နဲ့ဖြေပါလဲလက်ငင်းရောင်းတော့လက်ငင်းကျိုးခံစားရတယ်ဆိုတာကသိသီးသားလက်ငင်းရောင်းပါလို့ရှင်မယ်130ချော့ပါမယ်ဆိုတာကြောင့်လူတိုင်းချော့ရဲအကျွေးဆိုလို့ရှင်130နဲ့တောင်မပေးဘူးပေးရပါပေးရပါဒီနေ့ကအဲ့ဒီလိုစဉ်းစားပါလားဒကာဓမ္မတွေသံသေးဒီကောကိုယ်တိုင်လောက်လိုက်လို့ရှင်အကာလီကောလက်ငင်းကျုပ်ပေးတာကိုယူလိုက်ပါလားဘာဖြစ်လို့လက်ပြန်တွေတပတ်တွေဖနွဲတွေခမရတို့ဆင်းရဲလဲပြီးဒီကလာအကျွေးလို့ရှိနေသလားလို့မေးဖို့ကျုံလားမကျုံလားဘုရားအဲ့ဒါလူမိုင်းလို့မှတ်လိုက်ခြေပြေးမှလုံးမယ်ဆိုတဲ့လူကဘာပါလဲခြေပြေးမှလုံးမယ်ဆိုတာဘယ်နဲ့ကြောင့်လူမိုက်လို့ဆိုရပါလိမ့်မလဲလို့ဒဂရမတွေကမဲလို့ရှိရင်လေအခုအကျိုးပေးတာကိုလက်ငင်းမလို့ခြင်းတော့မိုက်တာကတစ်မျိုးမှန်ပါဘူးခန္ဓာကိုယ်ကြီးကနှက်ဖြင်းတစ်ဘက်ဖနွဲဟိုလာဒီလာဆိုတဲ့ဥစ္စာနေရလေဦးမယ်ဆိုတဲ့သတ္တရဒိဋ္ဌိခံရတဲ့ဒိဋ္ဌိကတားပြိုက်တာမှန်ပါဘူးဘုရားတားပါလားမှန်ပါဘူးဒဂရမတို့ခင်ဗျားတို့ကလွန်ကုန်ပြီမှန်ပါဘူးလက်ငင်းမယူတဲ့အတွက်ဒိဋ္ဌိဒီလိုညောင်းတော့ဝင်သူ့ပြန်ပြီလည်းငင်းမอยู่တဲ့အတွက်ဒိဋ္ဌိမြောင်ဆူတဲ့ခါကျတော့ဒကာရမတို့
ဘယ်နည်းနဲ့မှအပယ်လေးပါမလွတ်တော့ဘူး။ဒါကြောင့်ဘုန်းကြီးဓမ္မတွေလက်ငင်းနဲ့အကျွေးပဲအကောင်းပါလေ။ဒါပါစကောင်းလို့လည်းမဖြစ်ဘူး။ခန္ဓာကိုယ်ထဲမှာပေါ်လာတာတွေကိုတန်တိရှိကောဆိုတာကိုယ်တိုင်မြင်အောင်လုပ်လိုက်မှအကာလီကောလက်ငင်းရမှာ။မှန်ပါဗျာ။နမောအရာပြမြင်သေးရ။မှန်ပါဗျာ။ဒါကြောင့်ဝိပဿနာအလုပ်ဒီကားလို့ဆိုရင်ဖြင့်ဒီကကျူတို့ဥလာဘူးတို့ပရိစ္ဆသမုပ္ပါဆိုတဲ့အနာဂတ်အကြောင်းဖြစ်တဲ့ဒိဋ္ဌိဒိဋ္ဌိပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေဒီအကုန်မချုပ်ဘူးတရားသိချုပ်ခြင်းလို့ချုပ်တာလားသံဒိဋ္ဌိကောကြောင့်ချုပ်တာလားသံဒိဋ္ဌိကောကြောင့်ချုပ်တာပါဒါဖြင့်တပည့်ရဗျာလင်ငင်းကျူပေးတာလိုက်နာပါတော့မခန္ဓာကိုယ်ကြီးကလည်းအစ္စေဝသူဝေဝနဲ့ယနေ့လည်းနဲ့ပြန်လာမသိဘူးဆိုပြီးဒီကလာဒကာဓမ္မတွေအချင်းကိုအလွယ်ကုံစားမလုပ်လိုက်ပါနဲ့ဆိုတာဒီတရားပေါ်မှာတိုက်တွန်းပါမှန်ပါဗျာမတိုက်တွန်းနိုင်ဘူးလားတိုက်တွန်းပါဗျာဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေကိုယ်သိကိုမြင်တာဝိပဿနာမှန်ပါဗျာဘာဆိုကြမလဲကိုယ်သိကိုမြင်တာပါဗျာရှင်းပြီနော်ကိုယ်သိကိုမောင်းတာရောဝိပဿနာမှန်ပါဗျာကိုယ်သိကိုမောင်းတာဝိပဿနာမှန်ပါဗျာကိုယ်သေးကိုမြင်တာကိုယ်သေးကိုမုန်းတာဟောတနည်းအားသတင်းလေးကတော့ဟောခဲ့သေးတကားကျွေကိုယ်သေးကိုမြင်တာကိုယ်သေးကိုမုန်းတာဝိပဿနာပဲဆိုတာသဘောကျအဲကိုယ်သေးကိုမမြင်တာဝိညာဉ်သင်္ခါရကိုယ်သေးကိုမမြင်တာကဝိညာဉ်ပစ္စယသင်္ခါရအမလေးဝိဇ္ဇာပစ္စယသင်္ခါရကြီးကလည်းဒကာသစ်တဲ့ဒကာကျွယ်လို့တသံတရားလုံးကဝိဇ္ဇာပစ္စယသင်္ခါရမသိမှုကြောင့်ပြုကျင်တာပြုတဲ့အလုပ်တွေပေါ်လာတဲ့ဥစ္စာကြောက်စရာကြီးပေါ်လာတာပဲလို့ထင်လွဲပါအဲ့ဒါကြောင့်ကိုယ်သေးကိုမြင်တာဘာခေါ်ကြမယ်ကိုယ်သေးကိုမုန်းတာကိုယ်သေးကိုမမြင်တာဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာကြောင့်တခါရဖြစ်သွားပြီ။ကိုယ်အသေးမှကိုမသိတဲ့ပုဂ္ဂိုလ်ဟာမသိတဲ့အဝိဇ္ဇာ။အဝိဇ္ဇာရှိနေတဲ့ပုဂ္ဂိုလ်ဟာသင်္ခါရလုတော့ဖြင့်ဓမ္မနည်းမှဖြစ်တဲ့လုတော့မှာပဲ။မလုပဲဘူးလား။အဲ့ဒါကြောင့်ခင်ဗျားတို့သိတာကနည်းနည်း၊ဘုရားသိတာကအလွန်အလွန်၊ဆရာဘုန်းကြီးသိတာကဘုရားနောက်လိုက်ပြီးအစင်းသီး။ဤသည့်တွင်နဲ့တခါကျွဲတို့ကဲတင်ယူဆောင်ပို့ပြီးဒီကလာနိဗ္ဗာန်ပို့နေတဲ့ဥစ္စာခင်ဗျားတို့ရွှေ့ရွှေ့ပြီးဒီကရာနေတာဝိဇ္ဇာပစ္စယသင်္ခါရမှန်ပါဗျာရွှေ့ရွှေ့နေတာပါပါလေဝိဇ္ဇာပစ္စယမသိမှုဝိဇ္ဇာဤသောကြောင့်ကြောင့်သင်္ခါရငါတို့လုပ်ရှင်တို့လုပ်မယ်ဆိုတဲ့သင်္ခါရတို့ဒီဥပိ္ပဇန်ဤဖြစ်ကုန်၏မှန်ပါဗျာမသိတော့လေမှန်ပါခန္ဓာကိုယ်ဖြစ်ကိုယ်သိကိုယ်မသိတဲ့ခါကြတော့မသိတာဘာခေါ်ကြအဲ့ဒီကြတော့ငါသားရေးလောက်လိုက်ဦးမယ်သမီးရေးလောက်လိုက်ဦးမယ်ဆိုတဲ့ကာယကံတွေဝစီကံတွေကမလားဘူးအဲ့ဒါဘာခေါ်ကြမလဲဒါပြမသိတာကိုယ်သိကိုမသိတာဘာခေါ်မလဲအင်းသားရေးသမီးရေးလောက်တာကကိုယ်သိကိုမသိတာကသားရေးသမီးရေးယူဆိုင်မိတာကသွားပြီတော့သင်္ခါရပစ္စယအပေဝိညာဏသွားပြီသွားပြီဒါကြွယ်တော့ကိုနောက်ပိုင်းချိန်ပြီလို့တော်တော်သေးတယ်မှန်ပါပါမချိန်ပြီလို့ရှိရင်ねကိုယ်သေးတယ်ကိုမရှိတော့ပါဘူးဆိုလို့ရှိရင်ねအဝိဇ္ဇာပစ္စယဖြစ်ပြီမှန်ပါပါအဝိဇ္ဇာပစ္စယဖြစ်တဲ့အခါကျတော့သားဖို့လုံးဝမသူမီးဖို့လုံးဝကိုယ်အတွက်လည်းလုံးဝဆိုတဲ့ရောက်မှုဝဲမှုဆိုတဲ့ပြောမှုဆိုမှုဆိုတဲ့ဝစီကံရောက်မှုဝဲမှုဆိုတဲ့ကာယကံမလားဘူးလားမှန်ပါပါဒါကိုယ်သေးကိုမသိတော့ဘူးတဲ့သာသမီးသူမင်းညာတကားလေးအလုပ်ကိုရဲဆက်ဆက်လုံးမိပြီရှင်မပြန်ဝိဇ္ဇာပစ္စယသင်္ခါရပစ္စယအဲဝိညာဏကြတော့ဘုန်းကြီးကယ်လို့မရတော့ဘူးဘုန်းကြီးကယ်လို့ရတာဘုရားကယ်လို့ရတာအဝိဇ္ဇာမဖြစ်အောင်ဒီကစတားမှရသဘောကျဒါဖြင့်ကိုယ်တေကိုမမြင်တာဝိဇ္ဇာပစ္စယသင်္ခါရကိုယ်တေကိုမမြင်တာဩဒါဖြင့်ဒကာသစ်တို့ပဲချိန်ဒကာဥလဘူးတို့ချိန်ဒကာကျောတို့ချိန်ကြတာပေါ့ဗျာမှန်ပါပါဘယ်လိုချိန်ရမလို့မေးတော့ရွာထဲမှာမြို့ထဲမှာနေကြတယ်ပုဂ္ဂိုလ်များကိုယ့်အသေးလေးခဏခဏဝေဒနာလေးတွေဖြစ်ဖြစ်
စိတ်ကလေးတွေဖြစ်ပြက်ဖြစ်ပြီးပြက်ပြက်သွားတာအသေးပေါ့ဗျာရုပ်ကလေးတွေဖြစ်ပြက်ကိုသူတို့ကြည့်မိရလားမကြည့်မိဘူးလားဆိုရင်ဘယ်နဲ့ပြောကြမလဲမကြည့်မိပါဘူးဗျာမကြည့်မိတဲ့အခါမကြည့်တာအဝိဇ္ဇာမကြည့်လို့သာယသမီးဇွဲနဲ့မဲနဲ့လုံနေတာကမကြည့်မိတာကသာယသမီးကိုယ်ရေးဇွဲနဲ့မဲနဲ့လုံနေတာကဩဒီပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်သင်္ခါရဖြစ်ရာဝိညာဏဆိုတော့အပေဝိညာဉ်လေးလာတဲ့ခါကျတော့မဲ့တယ်ပဲလှည့်သွားမှန်ပါဘူးမလှည့်ပဲဘူးလားအဲ့ဒါလေညာနဲ့ကြည့်တော့ဩဒါဖြင့်ပြန်ကြည့်လိုက်ပါဥပဒနာဆိုတာကိုယ်သိကိုမြင်တာကိုယ်သိကိုမုံတာကိုယ်သိမှကိုမမြင်တာဒါဖြင့်ဒါကတိတူရေအပေသွားတဲ့ပုဂ္ဂိုလ်နိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်အချိန်လို့ကိုရပါမရပါဘူးမရကိုယ်တည်းပါကိုမကြည့်ကြပဲဝိပဿနာမှမပါတော့ပဲဝိပဿနာမပါတော့ဝိပဿနာမဲ့မှရှေ့ကမလာရင်လောကုတ္တရာမဲ့ဆိုတဲ့သောတပတ္တိမကဝိပဿနာမဲ့ရှေ့သွားအနန္တရပစ္စည်းရှိမှလောကုတ္တရာမဲ့အနန္တရပစ္စည်းပိဿုပ္ပံဆိုတဲ့အကျိုးတရားပေါ်မှာပေါ်ဝင်ရသေးရဲ့လားမရပါဘူးအဲ့ဒါပန္နိတိကောမလုံမေလို့အာဂါလီကောမခံစားရတာဗန္နိတိကောမလုံမီလို့အာဂါလီကောမခံစားရတာဆိုတော့ဒကာဓမ္မတို့ခုဆရာသမားလည်းကြုံတော့ခင်ဗျားတို့ကလည်းကဲတင်နေတာလည်းတကယ်ယုံကြဒီတဲကနေပိဋကလာမှာတန်တိတိကောကိုယ့်အသေးကိုမြင်အောင်မလုပ်တော့ဘူးဆိုပြန်ငါတော့ဖြင်းတိတဲ့ကိုကျိုးနဲ့မရှိဘူးဒီတဲ့လူကြီးရှုံးတော့မရှိပါဘူးအမနာမနာပဲဘုရားအဲဒါဖြင့်ဒေဥ္ဇာငွေလည်းမကုန်လူလည်းမပန်းဆိုတဲ့အလုပ်တခါကျော်သေးကြတယ်သေးကြပါဘူးငွေကုန်လူပါလားဗျာဟုတ်ပါဘူးကိုယ်တိုင်ကိုကြည့်ရတာမရှိတာရေခိုင်းတာလားရှိတာဘုရားကရေခိုင်းတာရှိတာဒါဖြင့်ဘုရားကလည်းစဉ်းစားကြည့်ပါလားသဘေသင်္ခါရအိဋ္ဌယရာပညာပတ္တိဟဲ့ကိုယ်တိုင်အိဋ္ဌတွေကိုယရာပြင်ယရာရင်ခါနဲ့ပညာပညာနဲ့ပတ္တိရှုပေးပါကွာလို့မမှားချဘူးလားကိုတော်မှားတာတခြားတပည့်တော်နေကျင်တာကတဖုန်ဖြစ်နေတယ်ဆိုတော့ယူလို့တော်လန်တာပဲမစွန့်နိုင်ဘူးလားဘယ်နဲ့ကြောင့်တော်လန်တာပါလဲယူလို့ပါဒါကြောင့်ဘုသူဇနောအုံမတကောဆိုတာပေါ်လားပေါ်ပါဘူးဒါကြကြည့်ယူရှင်သေးလားတော်တော့ပါလေယူခဲ့တဲ့ဘဝရင်းနဲ့သူတို့ဘဆွေးဆွေးခံခဲ့ရတာနည်းသလားနည်းပါဘူးဟာယူအိမ်မလာစီနဲ့ဆိုတဲ့ဘဝရင်းနည်းသလားနည်းပါဘူးအဲတခါတည်းကိုသားသမီးတွေကတော့မှအဲကိုကဖောက်ပြန်နေတဲ့အခါကိလေသာယူယူနေတာကွာမခေါ်နဲ့အမလာသေးတာဗျာသိဆိုးတဲ့အခါဗျာမလာကြဘူးလားသူတို့ပြောတာမှားသလားကိုကမခံရတော့လဲသေးတယ်တရားမမှိုင်းတယ်လွန်လို့မဆုံးနိုင်ဘူးလားမသိတဲ့လူကပြောတာတော့မှားနေသေးတယ်ဆိုတော့သိတဲ့လူကကိလေသာယူယူလို့ကိုယ်သိကိုမမြင်တာပဲဆိုတော့ညံ့မနေပါနဲ့တော့ဝန်ခါရင်ဝဲရှိတော့တယ်သဘောပါကြဒါဖြင့်ဒကာရမတန်ဋိဋ္ဌိကောဖြစ်မှဘာဖြစ်မှာပါတဏှိတိကောဆိုတဲ့ကံကကိုယ်အသေးကိုမြင်တာပါခေါ်ရမယ်အဲ့ဒီတဏှိတိကောလည်းလာပါရဒကာဓမ္မတို့သိတဲ့တိုင်းနဲ့တဏှာဥပါဒံကံကြီးကဘယ်နဲ့နေကြဒါပါဆိုကြမှာဩအခါများလင့်သေးလားအခုအသေးမြင်တဲ့ဥပါဒနာမဲ့လည်းလာပါရောအခုနောက်ဘဝသေးချောင်းဖြစ်တဲ့အပေသွားချောင်းဖြစ်တဲ့တရားတွေတကယ်တမ်းချုပ်မချုပ်ဘူးလားအဲ့ဒါလေးကြည့်တော့မှာကိုယ်သေးကိုမြင်တာပါခေါ်ကြမယ်ကိုယ်သေးကိုမုံတာကိုယ်သေးကိုမမြင်တာဂိုင်းဒါပြန်ဥပက္ခနာသမားတွေဖြစ်နေတော့ကိုယ်အသေးတွေဆုံးသွားတော့ဒကာရမတို့မရဏပိဒုက္ခသစ္စာရှိသေးရှိပါဘူးဟုတ်လားအမတံပိနိရောဓသစ္စာဖြစ်သွားအမတံပိမတေယဌာနတိနိရောဓသစ္စာနိရောဓသစ္စာမြည်ဆိုတော့မရဏပိဒုက္ခသစ္စာကိုဒါဖြင့်အမတံပိဒုက္ခသစ္စာတွားရတယ်သဘောကြဒါဖြင့်အခါရမတော့မတေယကိုမြင်တဲ့ဥစ္စာကမက်ညာမက်ကသစ္စာပေါ့မတေယမြင်တာအဲဒီလိုနှလုံးနဲ့မှတ်လိုက်ပါအသေးမြင်တာဥပါဒနာမသေးမြင်တာမက္ခသစ္စာအသေးမြင်တာမသေးတာမြင်ရတာသေးတာမမြင်တာကဝိညာဉ်ပြည့်စရာသင်္ခါရဒကာကျေတာသေချာမှတ်ရတယ်
ကိုယ်ဒီကိုမြင်တာကမသေးတာမြင်တာကမဂ္ဂသစ္စာမဂ္ဂသစ္စာကနိဗ္ဗာန်ကအောင်ပြုတာကိုမသေးရတာအောင်ပြုတယ်မသေးရမြင်တာကကိုယ်ဒီကိုမမြင်တာကအဲ့တော့ငါဒီဒီသုံးစားတဲ့ကဘယ်ပုဂ္ဂိုလ်တုံးလို့ကိုယ့်ကိုယ်ကိုမေးပါမေးတယ်မူလားဗျာကိုယ်သေးကိုမြင်တာကအဲဒီလိုဆိုရင်တကသိခမရသည်ပြုံးပြီပုဂ္ဂိုလ်ပဲတပည့်ကြကိုယ်သေးကိုမြင်တော့ဝိပဿနာဖြစ်နေဝိပဿနာနဲ့သေသွားတော့သေကံဤမှာပဲသောတာပန်သရကအနာကံဖြစ်နိုင်တယ်လို့ဖက်ကုဏဟောပြီတပည့်ကြဲဒါပြန်ကိုယ်သေးကိုမမြင်တာကဘာလဲဩသံသရာခရီးတဲ့ဒုက္ခတွေကလားဒုက္ခတွေပေါ်ပြန်ဖားမဆွနိုင်ဘူးလားဒုက္ခသစ္စာခန္ဓာကိုယ်ကြီးနဲ့နေပြီးနောက်ဒုက္ခသစ္စာခန္ဓာကိုယ်ကြီးထားရပါမယ်ပိုးရပါမယ်သိရပါမယ်ရှင်တော့လွဲပါဒါကြောင့်ဒုက္ခတွေကလားဒုက္ခကွာခြင်းများလို့ရှင်းမြတ်ကိုယ်သေးကိုမြင်တာဝိဇ္ဇာပစ္စယသင်္ခါရရှင်းမလားကိုယ်သေးကိုမမြင်တာဒါဖြင့်ကိုယ်အသေးတွေကိုကိုယ်ဒီကားလို့ရှင်းမရှိတော့ဘူးလို့သိတာကိုယ်အသေးဆုံးတာကိုမြင်တာကတော့မက်ကသိတာတခါကျရှင်းမှာရှင်းပါဘူးအဲ့ဒီကဲသေကြလို့ရှင်းပြုံးနေဆိုတာမသေးကြဘူးလားသေပါဘူးဟောပြီဒါပြန်ဒီဝိပဿနာလုံးဝကြံပြန်တော့လေမနေ့ကဟောထားတဲ့တရားရှိတခါဓမ္မတို့ဝိပဿနာမလုပ်ခင်ဒိဋ္ဌိအရင်ခွာရမယ်မဟုတ်လားဗျာဟုတ်ပါဘူးဝိပဿနာမလုပ်ခင်ဒိဋ္ဌိအရင်ခွာရမယ်လို့ဟောထားတော့ဒိဋ္ဌိခွာခြင်းတော့ခန္ဓာရဲကဒကာရမတို့ရုပ်တင်တယ်လေသိပိသာထားတာခန္ဓာရဲကခဏခဏဖောက်ပြန်ပြည့်စည်တာလေးတွေသိလို့ရှိရင်ဖြင့်ဒိဋ္ဌိကနေနိုင်သေးရဲ့လားနေနိုင်ပါဘူးငါရှိသေးရဲ့ငါဥစ္စာရောခဏခဏပြည့်ပြည့်တာမြင်နေတော့ငါလည်းမဟုတ်ဘူးငါဥစ္စာရောအဲဒါကသီဝနာပရိညင်နဲ့ခွာချလိုက်တာခွာများမှုနဲ့ခွာချလိုက်တော့ဒိဋ္ဌိခွာကဲဒိဋ္ဌိခွာပြီးဒီကလာနေတော့ဒီထဲမှာဖြစ်တာပြက်တာလေးမြင်လိုက်တော့ဖြစ်တာမြင်လို့ရှိရင်ဒကာဓမ္မတို့သေသေးချာချာမှာဖြစ်တာမြင်ဥစေတာဒိဋ္ဌိမရှိဘူးပြက်တာမြင်ဒီနှလုံးသေးချာမှရတဲ့ခါကျွေးဖြစ်တာမြင်ဥစေတာဒိဋ္ဌိပဲရှိမှာဖြစ်ခဏခဏဖြစ်နေတာမြင်တဲ့ကပြက်တယ်ဆိုတော့အယူဝါယူလို့ရတယ်အဲ့ဒါဖြစ်တာမြင်ပါရှင်ပါလေပြက်တာမြင်ဩဒါကြောင့်တို့ဆရာဘုန်းကြီးကဖြစ်ပြက်ရှုဟဖြစ်ပြက်ရှုဟဆိုတာဒိဋ္ဌိနင်ထုတ်နေတာကိုမှန်ပါဗျာသဘောကျဘာနင်ထုတ်ဒိဋ္ဌိနင်ထုတ်တာအေးဒါကြောင့်ရတာလေးလည်းရတာလေးကဖြစ်ပေါ်လာတာရတာလေးပျောက်သွားတော့ရတာလေးပျောက်သွားတာပြက်တာပဲမှန်ပါဗျာဒါဖြင့်ရတာလေးဖြစ်တာမြင်လို့ရှိရင်ဘာရှင်တော်ရတာလေးပျောက်သွားတာမြန်နဲ့မြန်လိုက်ပြန်တော့ခိုင်မြဲတာရှိသေးရဲ့လားမခိုင်မြဲလို့ပြောက်သွားတာပေါ့အဲ့ဒီတော့ဒကာဓမ္မတို့ဖြစ်တာကိုလည်းမြင်ပြက်တာကိုလည်းမြင်ဒိဋ္ဌိကစင်မြင်ပြက်တာပြက်တာမြင်တော့ဘာစင်သွားလဲအဲဒိဋ္ဌိစင်သွားတော့မှခင်ဗျားတို့ရှေ့ကိုဖြစ်ပြက်ဖြစ်ပြက်ဆိုတာဒိဋ္ဌိစင်မိသားပဲအထုတ်နေတဲ့ခါကျတော့ဖြစ်ပြက်မုံလေးဖြစ်ပြက်ဆုံးတဲ့နိဗ္ဗာန်ပေါ်ရဘာကြောင့်လဲရှင်းနေတာရှင်းပြီးမှလောက်တာကိုဗျာရှင်းနေတာမရှင်းမနဲ့လို့ရပါဘူးအဲ့ဒါကြောင့်ဖြစ်တာမြင်ရင်ပြက်တာမြင်သဘောကျကောင်းပြီဒါဖြင့်ဖြစ်ပြက်နှစ်ခုစလုံးကိုမြင်လို့ရှိရင်လည်းအန္တကာယကဒိဋ္ဌိတို့အမရဝိခေပဒိဋ္ဌိတို့အကုန်ရှင်းပြီ60ပါးသောဒိဋ္ဌိစင်တယ်လို့မှတ်လိုက်တယ်ဒါဖြင့်ဒိဋ္ဌိစင်ပြီးမှဘုန်းကြီးတို့ဒကာဓမ္မတွေကြိုးကြိုးဆဆလှုပ်လိုက်လို့ရှင်ဖြင့်ပထမမဲ့ဟာဒိဋ္ဌိတတ်တဲ့မဲ့ဖြစ်လေသောကြောင့်သောတပတ္တိမဲ့ဧကံရနိုင်တယ်သဘောပါကြအဲ့ဒါကြောင့်ဖြစ်ပြမှတပါးရှုတို့မှာဒိဋ္ဌိဖြစ်ပြမြင်တဲ့ညာမှတပါးဒိဋ္ဌိတတ်ပေးတဲ့ညာမရှိဘူးဆိုတာဥဒ္ဓဝသေချာမှတ်ပါဒါကြောင့်မမြင်သေးတဲ့ပုဂ္ဂိုလ်များကအဲဒါတော့ရှုမှာပဲမရှုလို့ရှိရင်တို့တို့ဘုရားဘာသာဆိုညာဆိုလဲဒိဋ္ဌိရှိတယ်ဖြစ်ပြမမြင်အဲသက္ကရာဒိဋ္ဌိလည်းရှိတာပဲဥစ္စေရာဒိဋ္ဌိလည်းရှိတာပဲငါဆိုတဲ့သက္ကရာဒိဋ္ဌိကောရှိပါဘူးအင်းဘာမမြင်ရလို့ပါဒါဖြင့်ဖြစ်ပြမမြင်တာဒီသိပ်ကြောက်เสียကောင်းတဲ့လောက်ပါလားဒကာဓမ္မတို့ဘယ်ဥစ္စာကြောက်เสียကောင်းဆုံး
ပေါ်ကြခင်ဒါမမြင်တော့ဒီနေ့ကအစီရကသဘောပြန်ဆက်ကြည့်တာပေါ့ဒကာဓမ္မတို့ရှင်ကြီးကောဓမ္မဘုရားသခင်ကိုရမေကြီးရဲ့ဆွမ်းခံလာတဲ့ခါကျတော့ရှင်ပြန်စေရကကသဘောကမေးလိုက်ရှင်ကြီးကောဓမ္မဒုက္ခမိမိပြုတာလားလို့မမေးဘူးပရိစ္ဆေသမုပ္ပါဒ်ကဒီလိုကဒုက္ခသစ္စာမဟုတ်လားအေးပါမေတ္တာကေဝလကဒုက္ခခန္ဓာသဆိုတော့ဒုက္ခကြီးပေါ့ဗျာအဲ့ဒါလေ तू ကမသိတော့ရှင်ကြီးကောဓမ္မဒုက္ခမိမိပြုတာလားလို့မေးတော့ဘုရားကဘယ်နဲ့ဖြေဒုက္ခပဲမိမိပြုတာဟုတ်မလဲတရားဓမ္မတော့ तू အကြောင်းကြောင့် तू အကျိုးဖြစ်တာအင်းဖတ်ကဒုက္ခသစ္စာချုပ်တိုင်းဝေဒနာဒုက္ခသစ္စာပေါ်တာဝေဒနာဒုက္ခသစ္စာချုပ်သွားတော့တဏှာဒုက္ခသစ္စာတဏှာဒုက္ခသစ္စာချုပ်သွားတော့နဲ့တော့ပရိစ္ဆေသမုပ္ပါဒ်အကြောင်းကအကျိုးဖြစ်စေတာဆိုတာမသိကြောင်းလေအကြောင်းချုပ်လို့ရှိရင်လေအင်းဒုက္ခကြောင်းချုပ်ရင်ဒုက္ခကြောင်းချုပ်တာပဲဒုက္ခကြောင်းဖြစ်ရင်ဒုက္ခကြောင်းဖြစ်တာပဲတခါသိရရိပ်မိဗလားအဲ့တော့ပရိစ္ဆေသမုပ္ပါဒ်တစ်ခုလုံးဆိုတော့ခန္ဓာတစ်ခုလုံးမှာအင်းဒုက္ခကြောင်းနဲ့ဒုက္ခကြောင်းပဲရှိခန္ဓာကိုယ်တစ်ခုလုံးမှာအဲ့ဒါဖြင့်ခန္ဓာကိုယ်ပါသစ္စာဖွင့်အဲဖြစ်တာလဲဒုက္ခပြက်တာလဲဒုက္ခဒါနှစ်ခုသာရှိအဲခန္ဓာကိုယ်တစ်ခုလုံးမှာဘုရားသခင်ကိုရမေကြီးရဲ့သံခိတ်ဒိနာပြင်စုပါတဲ့လက်ခံတာပြီးဒုက္ခသစ္စာกว่าမင်းတို့ခန္ဓာကိုယ်ကမှအကြောင်းနဲ့အကျိုးသာရှိတယ်အကြောင်းကလည်းဖြစ်တာပဲဒါဖြစ်ဒုက္ခမှားလိုက်အကျိုးကလည်းပြက်တာပဲပြက်ဒုက္ခမှားလိုက်ဆိုတော့ခန္ဓာကိုယ်တစ်ခုလုံးဘာသစ္စာရှိအဲ့တော့ဒုက္ခဘယ်လိုလုပ်တာတုံးလို့မဲတဲ့ခါကျတော့အကြောင်းကလုပ်တာမှန်ပါဗျာမိမိကလုပ်တာဟုတ်ပါလားမှန်ပါဗျာအေးအဲ့ဒီလိုအသေးရကတ္တဘကမသိတော့ပရိစ္ဆေသမုပ္ပါဒ်အကြောင်းကျိုးမသိတော့ဒုက္ခမိမိလုပ်တာလားမိမိပြုလုပ်တာလားမဲတော့ဘုရားကဘယ်နဲ့ဖြေမှန်ပါဗျာကဲဒီတရားဓမ္မတွေကဖြေတော့ဘယ်နဲ့ဖြေပါအကြောင်းဒုက္ခအကြောင်းကျိုးဒုက္ခဖြစ်တာဗျာသဘောကျဒီဆက်ပြီးမေးပြန်တာဒုက္ခသူတစ်ပါးလောက်တာလားလို့မေးပြန်တော့ဘုရားကလည်းဖြေပါဘုရားခင်ဗျားတို့ကလည်းဖြေပါဘုရားအဲအကြောင်းဒုက္ခရှိလို့အကျိုးဒုက္ခပေါ်လာပဲသူတစ်ပါးမလုပ်ပါဘူးဘုရားသဘောကျလားပရိစ္ဆေသမုပ္ပါဒ်အတိုင်းဖြစ်တာပေါ့ဘုရားဒါနဲ့သူမကျင်းတတ်တယ်လို့မေးပြန်တဲ့အခါဒုက္ခမိမိသူတစ်ပါးနှုတ်သားလောက်တာလားလို့သတ္တရာသက္ကာရိဟိနဲ့မေးပြန်တယ်နိဗ္ဗာန်ဘာကသတ္တရာဒိဋ္ဌိနဲ့မေးတယ်။နိဗ္ဗာန်ဘာကဥစ္စေရာဒိဋ္ဌိနဲ့မေးတယ်။အဲနောက်သုံးနာမတိကလို့ဆိုရင်ဖြင့်မိမိသူတစ်ပါးနှူးစားလောက်တာလားဆိုတာသတ္တရာဥစ္စေရာရောမေး။မေးဘူးလား။အဲဒုက္ခမိမိသူတစ်ပါးနှူးစားလောက်တာလားဆိုတော့ဒီဒီဃာရမတွေကဘယ်နဲ့ဖြေကြမှာ။အဲဘယ်လိုဖြစ်တာပါလိမ့်နိုင်။အကြောင်းဖြစ်လို့အကျိုးဖြစ်အကြောင်းချုပ်လို့အဲခန္ဓာကိုယ်ထဲမှာအကြောင်းကျိုးသာရှိတယ်ဆိုတာသိကြဘူးလားသိပါပါဘုရားဒါနဲ့သေရကသဗ္ဗကမကျေနပ်တော့ဒုက္ခအလိုလိုဖြစ်တာလားလို့မေးလိုက်တော့ဘုရားကဘယ်နဲ့ဖြေမှန်ပါပါအဲခင်ဗျားတို့ကဘယ်နဲ့ဖြေပါ့မလဲအကြောင်းဖြစ်လို့အကြောင်းချုပ်လို့ကဲအလိုလိုကဟုတ်ကဲ့လားမှန်ပါပါအဲ့ဒီလိုသိကျွတ်တို့သိထားတာကပိုင်ဒိဋ္ဌိပြုတ်ပြီးသိထားတာအသေးကကတ္တဘကဒုက္ခလိုလိုဖြစ်တာလားလို့မေးလိုက်သူအဟိတုကဒိဋ္ဌိနဲ့မေးလိုက်ခဲတာနဲ့ပဲရှေ့ဆက်သွားပါအောင်နဲ့ရှင်ကြီးကောဓမမဟုတ်ဘူးကြီးဖြစ်နေတာ40ရှိပြီဒါတူတူပဲပြောသွားတာနော်အရင်300ဟောပြီးသားဖြစ်နေလို့ဒါနဲ့ဒုက္ခဒီကားလို့ရှင်ကြီးကောဓမမရှိဘူးလားလို့မေးတော့ခရရပဲနဲ့ဖြစ်အဲသူကဒီခန္ဓာကိုယ်ဖြစ်တဲ့ဒုက္ခသစ္စာလို့သူသိရလားမသိတော့ဒုက္ခမရှိဘူးလားလို့မေးလိုက်တော့ခရရပဲနဲ့ဖြစ်ခင်ဗျားတို့ကဘယ်နဲ့ဆိုကြ။ဘာခန္ဓာကိုယ်ရဲ့ပေါ်လာလားဘာသစ္စာလဲ။အဲ့ဒါခင်ဗျားတို့ကရှိတယ်သိနေတယ်ဆိုတဲ့ကိုကအဲ့ဒုက္ခဒိဋ္ဌိကလည်းလော့သွားတယ်။ရှင်ကောဓမ6ချက်မြောက်မွေးပါဦးမယ်လေဒုက္ခရှင်ကြီးကောဓမမသိဘူးလားဆိုတော့ဘုရားကဘယ်နဲ့ဖြေ။နောက်ခင်ဗျားတို့ရဲ့ခန္ဓာကိုယ်ရဲ့ဘာပေါ်လာလားဘယ်နဲ့ဆိုကြ။ဒုက္ခသစ္စာမှတပါပေါ်လာတဲ့ဒုက္ခသစ္စာပြက်တယ်လေဒုက္ခသစ္စာဒါမှတပါသိရရှိသေးရဲ့။အဲခင်ဗျားတို့ကဒိဋ္ဌိကွာတော့တခါကျွဲတယ်6ချက်စလုံးဘုရားနဲ့အညီမျှခင်ဗျားတို့မှဆရာဘုန်းကြီးပြလို့သိရတယ်။သိရတဲ့ခါကျတော့ဒေဝကတ္တဝကတပိတော့မေးလာတာ6ချက်ရှိပြီတဲ့ဒုက္ခမိမိပြုတာလားဆိုတော့မိမိပြုရင်မိမိခံဆိုတဲ့သတ္တရာတွေပါတယ်ဒုက္ခသူတော်ပြုတာလားဆိုတော့ပြုတဲ့လူကတရားခံတဲ့လူကတရားဖြစ်နေဒီကြတော့အုတ်ဆေတာလေးတွေဖြစ်နော်အဲ့တော့ဘုရားသခင်ကိုရမေကြီးကအစေရကတ္တဘာ
ဒုက္ခမိမိပြုတာလည်းမဟုတ်ဘူးသူတော်ဘာပြုတာလည်းမဟုတ်ဘူးမိမိသူတော်ဘာနှုတ်ဥသာပြုတာလည်းမဟုတ်ဘူးกว่าအလိုလိုဖြစ်တာလည်းမဟုတ်ဘူးกว่าပဋိစ္စသမုပ္ပါဒ်ကြောင့်ဖြစ်တာမှန်ပါဗျာဆိုတော့မရှင်းသေးဘူးမှန်ပါဗျာအဲဘယ်လိုဖြစ်တာပါလဲမရှင်းသေးဘူးပါဗျာအကြောင်းရှိလို့မှန်ပါဗျာအကြောင်းဖြစ်ရနော်အကျိုးဖြစ်ရအကြောင်းချုပ်လို့မှန်ပါဗျာအဲဒီကဓမ္မတွေခင်ဗျားတို့ခန္ဓာကိုယ်ကြီးထဲမှာယောက်ျားလေးလားမိန်းမလေးလားလို့မေးလိုက်လို့ရှင်အကြောင်းနဲ့အကျိုးပါပဲခင်ဗျာမှန်ပါဗျာတပည့်ကြအကြောင်းနဲ့အကျိုးမှာတပည့်ပါရှိသေးတယ်မှန်ပါဗျာအကြောင်းဖြစ်လို့အကျိုးဖြစ်နေကြတာပဲအကြောင်းချုပ်လို့အကျိုးချုပ်နေကြတာပဲဒါတွေကခဏခဏလဲပြီးခဏခဏဖောက်ပြန်ပြည့်စည်ပြီးပြက်လိုက်အစားထိုးလိုက်ပြက်လိုက်အစားထိုးလိုက်ဒီလိုမှမနေဘူးလားအေးအဲ့ဒီပြက်လိုက်အစားထိုးလိုက်ဆိုတာပြက်တာလဲဒုက္ခသစ္စာဒါကြောင့်ခွန်ကြီးကခဏခဏဟောတယ်ပြက်တာကဒုက္ခသစ္စာအစားထိုးတာကဒုက္ခရောက်မှာပြက်တာကဒုက္ခရောက်မှာအစားထိုးတာကဒုက္ခရောက်မှာအဲစားထိုးတာလေပြက်သွားပြန်တော့သူ့ဘယ်နဲ့နာမည်ပေးကြမလဲဒုက္ခသစ္စာနောက်စားထိုးတာကဒုက္ခရောက်မှာအဲ့ဒီဒုက္ခရောက်မှာလေပြက်သွားတော့သူ့ဘယ်နဲ့ဆွဲရတယ်နောက်တခါစားထိုးပြန်တာဘယ်နဲ့ဆွဲရဒုက္ခရောက်မှာဩတရားဓမ္မတို့ခန္ဓာကိုယ်ထဲမှာဖြင့်ဒုက္ခကြားမညတ်ပါလားဒုက္ခသစ္စာနဲ့ဒုက္ခရောက်မှာသာဆက်နေတယ်ဘာတွေများဆက်နေကြဒါဖြင့်တသံလေအားလုံးတပည့်ရို့ဗျာဘယ်လိုများနေခဲ့ရပါလိမ့်မလို့လို့ဆိုတော့ရှေ့ကပြက်နောက်ကစားထိုးဆိုတော့ယတ္တဒုက္ခသစ္စာစားထိုးတာဒုက္ခရောက်မှာမှားတာဆိုရတော့တော့ကြသူစာဖြစ်မှာဒုက္ခသစ္စာပဲပြန်ဖြစ်မယ်ဆိုတော့တပည့်ရို့နောက်တုန်းကနတ်များဖြစ်ခဲ့လားတရားများဖြစ်ခဲ့လားဆေကျူရိမာနများဖြစ်ခဲ့သလားအဲ့ဒါတော့မသေးကြဘူးဟိဒုက္ခသစ္စာနဲ့ဒုက္ခရောက်မှလည်းနေတာတော့သိကြတယ်ဘယ်လိုမှတ်ကြမလဲပြက်သွားတာကအစာထိုးတာကပြက်သွားတာကအဲအစာထိုးတာကဩတသံတရားလုံးတပည့်တို့ဘယ်လိုများနေခဲ့ရပါလဲမလို့ဆိုလို့ရှိရင်ပြက်ဒုက္ခနဲ့ပြက်ဒုက္ခနဲ့ပဲချင်းကုန်ခဲ့ရပါလေဖေယားတပည့်ကြဒီအရင်များရက်သွားမယ်ပြက်ဒုက္ခလည်းမလာတော့ဘူးဗျာအဲဖြစ်ဒုက္ခလည်းမလာတော့ဘူးဗျာဆိုတော့ဒီပုဂ္ဂိုလ်ဒုက္ခချုပ်သွားပြီဘယ်နဲ့ဆိုကြဒုက္ခပြက်ဒုက္ခလည်းညာနဲ့ရှုလို့မမြင်တော့ပါဘူးဖြစ်ဒုက္ခလည်းညာနဲ့မှမပေါ်လာတော့ပါဘူးဆိုတော့ဒီယောဂီပုဂ္ဂိုလ်ကဘယ်လိုဆိုပါမလဲအဲ့ဒီရောက်အထုမနိဗ္ဗာန်လို့ဆိုတာသဘောကျဒါပြန်နိဗ္ဗာန်ရောက်ရှင်ဖြစ်ဒုက္ခပြက်ဒုက္ခပဲပြိုင်ပြိုင်ရှုပါနိဗ္ဗာန်ရောက်ရှင်ဖြစ်ဒုက္ခပြက်ဒုက္ခပြိုင်ပြိုင်ရှုလိုက်လို့ရှင်ဖြင့်ဒီဒုက္ခကြီးကိုရှုစွာမြင်ပါလိမ့်မယ်ယထာဘုဒ္ဓဉာဏ်နဲ့မြင်ပြီးဒီရောက်လာဒီဒုက္ခကြီးတကားတည်းရှုပါများမုန်းလားမုန်းတဲ့ပြည်ဒီဒုက္ခကြီးကဆုံးခန်းတိုင်ရင်ကြိုက်ပေဘူးလားကြိုက်ဆုံးခန်းတိုင်သွားအောင်ကြိုက်တဲ့ခါကျတော့ခမရတို့သဏ္ဍာန်တဏှာမရှိလို့ဆုံးခန်းတိုင်ကြိုက်တာပေါ့ညာနဲ့ကြိုက်တာကိုဗျအဲ့ဒီတော့ဖြတ်ခင်လဲဆိုမယ်ဖြစ်ဒုက္ခပြက်ဒုက္ခလာပါဦးမလားဒါရင်ဖြစ်ဒုက္ခပြက်ဒုက္ခဆုံးတာပါသစ္စာအဲဆုံးတာမြင်တာကအဲဆုံးမြင်လို့ဆုံးရတာလားခင်တွဲတဲ့တဏှာသေးလို့လားအဲဒါပြန်တဏှာသေးတယ်ဒီဒဂရမလည်းဖြစ်ဒုက္ခပြက်ဒုက္ခဆုံးမြင်တဲ့ညာလာရင်သမှုရိယသစ္စာလည်းချုပ်တာဒါဖြင့်ဖြစ်ဒုက္ခပြက်ဒုက္ခချုပ်တာသည်ရှိတုံးကဒုက္ခသစ္စာဖြစ်ဒုက္ခပြက်ဒုက္ခရှိတုံးကချုပ်သွားတော့အဲမြင်တာကအဲချုပ်ခြင်းလို့ချုပ်ရတာလားနောက်ကဒိဋ္ဌိတနာသေးလို့လားအဲဒိဋ္ဌိတနာသေးတာကသမှုရိယသေးတာလို့မှတ်လိုက်တာရှင်းရဒါဖြင့်ဒဂရမတို့ဘုရားသခင်ကိုရမေကြီးကစေရကတ္တဝမင်းဒိဋ္ဌိပြုတ်ခြင်းလို့ရှင်ပရိစ္ဆေသမုပ္ပါယဖြစ်ဒုက္ခပြေဒုက္ခမြင်အောင်ရှိกว่าဆရာစေရကတ္တဝကကြီးလိုက်ပါတယ်ကြီးလိုက်တော့ဖြစ်ဒုက္ခပြေဒုက္ခတွေမြင်တာပေါ့လေမြင်တော့သူ့စိတ်ထဲမှာအဆုံးတော့မရောက်သေးတော့အရှင်မြတ်သာသနာဘုံဝင်မရကြီးဖြစ်အဲဒိဋ္ဌိကသာသနာဘုံဝင်လို့ရှင်လေးလလောက်กว่าဘုဆောင်းပါလေဦးမယ်ဆက်ရှိရင်ပြောလိုက်နောက်ဘုရားသခင်ကိုယ်တော်မကြီးကဝန်မဆောင်နိုင်ပါဘူးကွာအစိရကတ္တဗာရေချိုးပြီးညာနနာတို့ညံခံပေးလိုက်ဆိုတော့မှသူပရိစ္ဆာသမုပ္ပါဒ်ကြီးကိုဖြစ်တာလဲကြီးပြက်တာလဲကြီးဖြစ်တာလဲကြီးပြက်တာလဲကြီးဌာနပရိစ္ဆာသမုပ္ပါဒ်ကြီးကြည်ရင်ကြည်ရင်နဲ့လုံလဝရိယမလျှော်ပဲနဲ့တခါသေးလျှောက်ကြည့်သွားလိုက်တော့နောက်ရဟန္တာဖြစ်တာဖြစ်လို့ကလည်းကဆုံးသွားတယ်
ဒါကြောင့်ခြေတုကပြေတုကမြင်ရင်ဘာညာခေါ်ကြမယ်ယထာဘုဒ္ဓညာခြေတုကပြေတုကမုံလိုက်ရင်အင်းခြေတုကပြေတုကတွေအဆုံးမြင်ရင်အဲ့ဒီမညာ၄၀ညာသွားတယ်နဲ့ဒိဋ္ဌိပြုတ်တာနဲ့ဝိပဿနာရှုလိုက်တာအစေရကတ္တဘာမှာရန်တာတွေအများထဲမှာတူဒီတော့ရန်တာဖြစ်သွားတယ်ဆိုတာဒီဝိထုမှာသိချလာတယ်ရှင်းညာဒါပြန်ဒကာဓမ္မတွေဖြစ်ပြမြင်အောင်ကြည့်နိနာမကသုံးနာမကသုံးအောင်ကြည့်ရင်တခါဆုံးရင်တော့တာပါနောက်နှစ်ခါဆုံးသွားရင်အဲနောက်သုံးခါဆုံးသွားရင်အဲနောက်ပြန်လေးခါဆုံးသွားရင်အေးအဲ့ဒီလိုသုံးအောင်ကြည့်လိုက်နေလို့ရှိရင်အစရှိလို့အဆုံးရှိပါတယ်ဆိုတာသိချာမှတ်လို့ရှိရင်အစမတွေ့ရင်အဆုံးတခါသိဒါဖြင့်ခန္ဓာဖြစ်ပြမှာမသိလို့ရှင်ခန္ဓာဖြစ်ပြအဆုံးပြတဲ့နိဗ္ဗာန်ဘယ်လိုရောက်ရှင်းညာဒါပြန်အဆုံးကြအောင်လိုက်လဲလိုက်ကြပါလိုက်နိုင်ပါစေဆုတောင်းနေလို့မဖြစ်ဘူးလိုက်မှဆုံးမှဆိုတာသဘောကျကဲယနေ့ဒီရင်တော့ကြပါ